မင်္ဂလာပါဗျာကျွန်တော်တို့နေနဲ့သားအပိုလိုရဲ့တဖန်မှာရှိနေသေးတဲ့ဖျားကြောင်းထိတ်နှစ်ဖူးစီမှာရေးထားတဲ့စာပါလဲဆိုတော့ Know thyself ကိုကိုကိုနားလဲပါလို့ပြောတယ်အဲ့ဒီဖျားကြောင်းကနှစ်ပေါင်းများစွာလူတွေကိုးကွယ်ခဲ့တယ်သူတို့ရဲ့ကိုးကွယ်ယုံကြည်မှုတွေမှာကကိုကိုကိုနားလဲဖို့ဆိုတဲ့ဟာအရေးကြီးတယ်ဆိုတာကိုပြသတာပေါ့နော်အဲ့တော့ကိုကိုကိုနားလဲဖို့အတွက်ဆိုတာကျွန်တော်တို့အင်မတန်ရှုပ်ထွေးခက်ခဲဝေလီတဲ့အတတ်ပညာတကူမဟုတ်ပါဘူးစူးစမ်းလို့ရတယ်အဲ့တော့ကိုကိုကိုနားလဲဖို့ဆိုကိုဆိုတာပါတယ်ကျွန်တော်ငယ်ငယ်လေးတုန်းကရှိနေခဲ့တဲ့ကျွန်တော်ရဲ့ပုံစံနော်ခလူလေးဘွားတော်မှာရှိနေတယ်ကျွန်တော်ရဲ့ပုံစံကျွန်တော်ရဲ့အပြုမှုအခုကျွန်တော်အသက်ကြီးလာပြီရုပ်ရည်ရှင်အဖြစ်လေကျွန်တော်ရဲ့ cell တွေရုပ်ယူပကာယအဖြစ်ကျွန်တော်ရဲ့ cell တွေခန္ဓာကိုယ်မှာရှိတဲ့အယိုးဝါးစပြီးတော့ကျွန်တော်ရဲ့အရေပြားအကုန်လုံး cell တွေပြောင်းသွားပြီကျွန်တော်အကောင်ကြီးလာတယ်အစားအစာတွေပိုစားလာတယ်အတွေးခေါ်တွေပြောင်းလာတယ်ဒါဆိုလို့ရှိရင်ကျွန်တော်ဆိုတာဘာတူလဲကိုကိုကိုစဉ်းစားကြည့်အောင်ကိုဆိုတာဘာတူလဲဘယ်နေရာကိုကိုလို့ခေါ်တာလဲရုပ်တရက်တစ်ခုလုံးမှာရှိနေတဲ့ jigsaw လို့ကျွန်တော်တို့အရာအလုံးဖယ်ထုတ်ပြလိုက်ပြီးတော့အဲ့ဒါတွေအလုံးကျွန်တော်တို့ပြန်ဆက်ကြမှာဆိုပါတော့ဒါမှမဟုတ်ရှင်အဲ့ဒီအပစ္စည်းတစ်ခုကိုပဲတင်ထားမယ်ခနာကွဲတစ်စိတ်တစ်ပိုင်းလေးကိုပဲတင်ထားမယ်အဲ့ဒါကျွန်တော်လို့ပြောလို့ငါလို့ပြောရင်ဘာလို့ပြောမလဲတော်တော်များအုံနောက်လို့ပြောမှထင်တယ်ဘာကြောင့်လဲဆိုတော့ဒီနေ့ခင်မှာအုံနောက်လို့ကျွန်တော်ယူဆတာ ਉਹ ရှင်းတော့ကတော့နှလုံးလို့ပြောလိမ့်မယ်အခုထိလည်းနှလုံးလို့ပြောလို့ရှိကောင်းရှိနေတာပဲအဲ့တော့တချို့သောခနာကွဲအစိတ်ပိုင်းလေးတော့ကျွန်တော်တို့ကငါဆိုတဲ့ idea နဲ့ပုံကြီးရလို့ထင်တယ်တချို့သောခနာကွဲအစိတ်ပိုင်းလေးတော့ငါဆိုတဲ့ idea နဲ့နည်းနည်းဝေးရလို့ထင်တယ်ဒါလည်းလူတပါပါပဲဒါဆိုလို့ရှိရင်လူဆိုတာဘာလဲဆိုတာအဖြေကလွယ်တာပြပညာရှင်တွေကအဲ့ဒါနဲ့ပတ်သက်ပြီးစဉ်းစားတာဒီအပြုံပွားဆိုင်ရာတပည့်မြညာရှင်တွေကဘာတွေးလဲဆိုတော့ငါလို့ပြောဘူးအချက်နဲ့ချက်ရှိရမလို့စဉ်းစားတာတစ်ချက်ကဘာလဲဆိုတော့ရေရှည်တည်တတ်နေတဲ့ဟာဒီလိုကူကူနဲ့ပြောင်းလဲမသွားမပြုံမှုဖြစ်ရမှာဝိသတလက္ခဏာတစ်ခုဖြစ်ရမှာပေါ့လို့ကျင်လာပြီးလို့ရှိရင်ဝိသတလက္ခဏာတောင်းတောင်းနဲ့မတူရအောင်အဲ့လိုဝိသတလက္ခဏာရှိမလားဆိုပြီးလိုက်ပြီးရှာလိုက်တဲ့အခါမှာဝိသတလက္ခဏာပုံစံမျိုးစုံထွက်လာတချို့တွေကဘာလဲဆိုတော့လူတွေရဲ့ attitude ကိုအခြေခံပြီးတော့သွားတယ် ocean လို့ခေါ်တဲ့ type တွေခွဲထုတ်တဲ့နည်းစနစ်ကိုသုံးတယ်ကိုလူတယောက်မှရှိတဲ့ဝိသေသလက္ခဏာတွေခွဲထုတ်ပြတာပေါ့နော်နောက်တစ်မျိုးကတော့ information တွေကိုလူတွေကဘယ်လိုယူသလဲပေါ့ဘယ်လိုပြန်ပြောသလဲပေါ့ဘယ်လိုမျိုးနားလည်အောင်လုပ်သလဲပေါ့အဲ့ဆိုဖြစ်ချက်တွေပေါ်မူတည်ပြီးတော့16 personality ဆိုတဲ့နည်းစနစ်ကိုကျင့်သုံးတယ်ပေါ့နော်ကျွန်တော်အခုပြောမယ့်နည်းလမ်းကတော့အလွယ်ဆုံးဖြစ်တဲ့နည်းလမ်း၄မျိုးတည်းနဲ့ဖွဲ့စည်းထားပြီးတော့အသုံးအတည့်ဆုံးအမြန်ဆုံးသုံးရနည်းလမ်းကတော့ဘာလဲဆိုတော့ dex ပေါ့နော်တခြားနည်းလမ်းတွေလည်းအများကြီးရှိတယ်လူတွေကိုပုံစံမျိုးစုံဝိသက်လက္ခဏာတွေခွဲကြတယ်အများကြီးရှိတယ်ဒါပေမဲ့အခုဒီဟာကတော့အခြေခံကြဆုံးနည်းစနစ်တွေဖြစ်တယ်ဆိုတော့ dex personality ဆိုတာဘာလဲ dex dix အဲ့ဒါကအတူကောက်ယူထားတာဖြစ်တယ်နံပါတ်၁က dominance influence steadyCautious with him. ဆက်လာကြည့်အောင်ခြင်းသေးဆို dominant ဖြစ်မလား influence ဖြစ်မလား steady ဖြစ်မလား cautious ဖြစ်မလားကျွန်တော်တို့အားလုံးမှန်းလို့ရတယ်ခြင်းသေးဆိုရင်ခြင်းသေးဒီရက်ဆက်တဲ့ကြမ်းကြုတ်တယ်လို့အကြမ်းဖြစ်ယူဆကြတယ်အရေးကြီးတယ်လို့ယူဆကြတယ်ဒါကြောင့်မလို့သူဒီ dominant ဖြစ်ရတယ်ဒါဆိုရှင်မြောက်ရောမြောက်ကညီညီမနေတဲ့ယူဆရမှာပါတယ်ဒါကြောင့်မလို့သူဒီ influence ဖြစ်မလားပြီးရင်ညီညီလေးနေတဲ့တော့ပါတယ်ဆိုရင်လင်းပိုင် steady ဆိုရပါပြီးတော့ဖြည်းဖြည်းချင်းစဉ်းစားဝင်ပြီးလုပ်တဲ့ဟာသတိရံကြည်တာလေးစဉ် cautious ဖြစ်ပါတယ်အဲ့တော့ဒီ dis personality လေးမျိုးကြောင့်အသေးစိတ်ရှင်းပြပါမယ်ပထမဆုံး dominance dominance ဆိုတော့ဘာဖြစ်လဲဆိုလူတွေကိုလွှမ်းမိုးခြင်းနဲ့ချုပ်ကန့်ခြင်းနဲ့တူတူနဲ့လူရင်းပြောခြင်းနဲ့စကားကြော space မရှိခြင်းဆိုတော့အဲ့လိုလူမျိုးတွေက dominance type ပဲဖြစ်ကြတာများပါတယ်အဲ့တော့ဥမာစစ်သားခေါင်းဆောင်ကြီးတွေဆိုလို့ရှိရင်တိတ်စကားမပြောချင်ဘူးဆိုတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်။ဒါမှမဟုတ် boss တယောက်ကသူ့ရဲ့လူတွေကိုရေဘူးပေါက်တာမလို့ချင်ဘူး၊ရေပါတာပဲလို့ချင်တယ်ဆိုတဲ့ဟာမျိုးပြောရင် dominance ဖြစ်မယ်ပေါ့နော်။နောက်တစ်ယောက်ကတော့နိုင်ငံရေးသမားတွေပေါ့နော်။စပြီးတော့လက်ဆွဲလို့ဆက်မယ်ဆိုရင်ကလက်ကိုဒီလိုမျိုးဖောက်ရချင်ပြီးလက်ဆွဲလို့ဆက်ချင်တဲ့ပုံစံမျိုးတွေတွေ့ရတယ်။နိုင်ငံရေးသမားလူတွေသူများကိုလွှမ်းမိုးဖို့ကြိုးသူများကိုဖိလိုက်ဖို့ flow မှုလိုက်ဖို့ဖိလိုက်ဖို့ဆိုတာမျိုးစ조사ရဲ့ dominance ပေါ့နော်အဲ့တော့ဒီ dominant type သမားတွေကကွာစားလူပြီးများကြတာလူတွေတို့ရှိလို့မရှိဘူးတို့ကစကားတူတူတို့ပြောခြင်းနဲ့ရလက်တွေကိုမြင်ခြင်းနဲ့ရလက်တွေကိုမြင်ရလို့ရှိရင်အလုံးမဖြစ်ဘူးအဲ့တော့တို့ရဲ့တထေးဖြစ်တတ်တယ်နိုင်ငံသမားတွေဖြစ်တတ်တယ်အဲ့တော့အဲ့ဒီ dominance ဆိုတဲ့သဘောကိုရမှတ်တင်ပါတယ်အဲ့တို့ရဲ့ခ
คริยามาสรุปเช่นเลยนี่นี่นี่นะเท่ากับตัวมีเอาตัวมัวมาสมัยเจริญขึ้นมาช้ามหามีตัวปกติเป็นดอกบาร์เลยทุกอย่างที่คุณอิมพลูเอนซ์ป่ะเราตัวเดียดได้ไหมก็ได้ดีนะวะเนาะมีเอาสุดาดูเรื่องเดียดได้เราเชื่อได้เราไออิมพลูเอนซ์มีเอาจะเราไปเรื่องเลยสิอันนู้นปีนี้เราเสกวันซาร์ได้เลยตัวแค่ในวันวานนี้อันนู้นปีนี้นับแต่วิชีไหนเนี่ยปีนี้ตัวทีวีพรีเซนเตอร์โรเอ็มซีโรเลวาร์เราตัวติ๊กเสกวันซาร์ย้อนเช่นแค่เต้นแค่เต้นตัวจอยามยูรีเลยลูกได้ชีวะเนาะสุดท้ายตัวว่าเลยสุดลูรีเอ่ยสิ่งแค่จากเจ้าก็ฮอบบี้ประกาศแบบนี้ล้วนมูไลเดฮาวเพียงจูซาร์ตัวเนเธอร์อินสติลล์ก็เลยวันดูอินป้าติดเนี่ยกับยังมีเนี่ยดูเดียวล้วนมูน่าบุญสุดเช่นตีลุยเลยสุดโอ้จะมีอะไรที่ขาดลิจาวเช่นดูยาวะเนาะการอิมพลูเอนซ์ป่ะนอกจากว่าเราคอเชสไปคอเชสสุดท้ายตีกูมาเว้ยตรีที่อาชีพมันมาทำไปเลยเส้นนี้พี่เห็นอะไรใช่ไหมเนี่ยเส้นนี้พี่เห็นไหมอาจารย์มีมาบีเนี่ยเส้นด้านนี้จะได้แล้วเนาะทำไปไหมทำไปไหมเส้นโอทิ้งชัวร์อะไรกันเส้นอ่ะพี่นั่นมีแต่ว่าเป็นดวงมาพี่อยู่ตั้งแต่ยังตั้งแต่ยังชาวแต่เราจะมุ่งตัวตรีที่อันนี้ท่านเนี่ยใครนั่งมีตัวนับเฉพาะแล้วตัวเดียวกันนั่นเป็นชายใจเลยอันนี้ท่านเราใจเลยอุปมา accounting ถ้าเราเชื่อสาวดีพัดาlibrary ถ้าหมูเปียกเรียนกูจิโร่เลยยาตัวเปียกเรียนมาชิดาพิบกระไรจีบโยเลยมันรู้ยากไปเนาะนอกจากมีว่าเรา study บ่ะ study สุดาก็เราอันยิ่งลีดไลน์วะเนาะรู้มีเลยสุภาษาอิสยาดีภาษาอิสมาดีพิจารณาปีนี้ meditation รู้มีlove รู้มีมีตาดีอารู้ตมาดีดูอะไรมีตัวเช่นตัวใจพอดีสิเดเจ้าเนี่ยเจ้าเนี่ยยังแคร์ริงเพื่อนยังอยู่ใส่ไปเลยตัวสกายมีอะไรมาเปลี่ยวมาเปลี่ยวไปไหมตู้ชินเราจะเอาหมดทิ้งทุกคนลงกูก็กล้องมองพี่เอาตัวส่องชาวไปเลยวะเนาะเพราะฉะนั้นสกายไปเปลี่ยวไปเลยหนีไปเลยบ่สุดท้ายสเตดี้บ่แล้วที่ลิมิโอลงมาจะเอาตัวรู้เลย DISE dominance influence steady and cautious ไปบ้างแล้วที่ลิมิโอเนี่ยพลิมิโอ interaction เพื่อนจะเอาโอเคแล้วที่ဒီခေါက်ကတော့ကျွန်တော်တို့မတူညီတဲ့ personality တွေအချင်းချင်းဘလို့တုံ့ပြန်တယ်ကြည့်ရအောင်ဥမာချင်းတရားမြောက်ကိုကြည့်ရင်ဘာပြောမလဲဆိုတော့ဟာ plan လည်းမရှိဘူးလုပ်ချင်ရလုပ်နေတယ်ရလက်လက်ကောင်းမထုံငပိုးကြီးပါလို့မြင်ပါပေါ့နော်အဲ့လိုပဲမြောက်ကချင်းတရားကိုပြန်ကြည့်လို့ချင်းလည်းကွာစာရလက်ကလွယ်ပြီးတော့ဘာတစ်ခုမှမြင်မတတ်ဘူးလူမပီသားဘူးဆိုတဲ့ဟာမျိုးတွေးရင်တွေးမှာပေါ့နော်တစ်ဖက်တမှာပဲချင်းတရားဆင်ကနေပြီးတော့လေးပိုင်ချီတဲ့ခါကြလို့ချင်းလည်းစနစ်တကျမရှိဘူးပြောလိုက်လို့ချင်းတော့ဖျားဖျားနဲ့ဆိုတဲ့ဟာလာဝယ်မြင်ပါပေါ့နော်တစ်ဖက်ကနေပြီးတော့လင်းပိုင်ကနေဆင်ကိုပြင်ကြည့်တဲ့ခါကြလို့ရှင်လေဟာဒီကောင်ကလေကြီးဝေဖန်လေကန်နေတာတွေ့ပြီးတော့ဘာမှဒီတစ်ဖက်လူတွေရဲ့ရင်ထဲကစာနာဖြစ်နေတဲ့ဟာတွေကိုမမြင်တတ်ဘူးပေါ့နော်တနည်းပြောရှင်နှလုံးသားတွေကိုမမြင်တတ်ဘူးဆိုတဲ့ဟာမျိုးသူကတွေ့ရင်တွေ့မှာပေါ့ suppose ဆိုတော့ဒီ contracts ပေါ့နော်အဖြူနဲ့အမေနဲ့ရှင်လိုက်တဲ့ခါကြလို့ရှင်အရန်กว่าတော့ကိုဘက်ကနေသူ့ဘက်ကိုကြည့်တဲ့ခါကြရင်သူတို့ရဲ့အားနည်းချက်တွေကိုပဲအများကြီးမြင်တတ်တဲ့သဘောတရားရှိတယ်အဲ့လိုပဲချင်းသေးရနေပြီးဆင်ကိုကြည့်တဲ့ခါကြလို့ရှင်လေဟာရလက်ဘာမှမထုတ်ဘူးဒီကောင်ဝေဖန်ရေးသမားလေကန်နေတာပဲလို့ပဲပြောမှာပေါ့နော်တစ်ဖက်ဒီမှာပဲဆင်ကနေပြီးချင်းသေးကိုပြန်ကြည့်တဲ့ခါကြလို့ရှင်လေသူဟာဒီကောင်ကတော့ကွာစာကြီးလူတွေကိုသူကပြောဖို့လောက်ပဲနားလေတယ်တကယ်စနစ်တကျဖြစ်တာကြတော့အားနေတယ်ဆိုတဲ့ဟာမျိုးသူကမြင်ပါပေါ့နော်တစ်ဖက်မှာပဲမြောက်ကနေပြီးတော့လင်းပိုင်ကိုကြည့်တဲ့ခါကြလို့ရှင်လေဖះဖះလို့တော့ပြောတယ်ဒါပေမဲ့တကယ်ဘာမှလည်းထူးထူးတကျလုံနေတာလည်းမရှိဘူးပေါ့နော်အဲပြောလိုက်လို့ရှင်တော့ဖះဖះဆိုပြီးတော့ထင်းမှာပဲနေပြီးတော့ကုန်နေတယ်ဆိုတဲ့ဟာမျိုးသူကတွေ့မှာပေါ့နော်ဘာလို့ဆိုတော့သူကလှုပ်သမားဘူးအဲ့တော့လင်းပိုင်ကနေမြောက်ကြည့်တဲ့ခါကျတော့ရှင်လေဟာဒါဒီလူတွေကပေါ့နော်ဟိုလူမျိုးရအာယုံတွေကိုခံစားပြီးတော့လူတွေမှာ popular ဖြစ်ဖို့လောက်ပဲစဉ်းစားနေတယ်ပေါ့ဆိုတဲ့မျိုးကိုသူကမြင်ပါပေါ့နော်အဲ့တော့မြောက်ကနေစင်ကိုပြန်ကြည့်လို့ရှင်လေဒီလိုပဲဘယ်လိုစဉ်းစားမလဲဆိုတော့ဟောမြောက်နေနေဆိုလို့ရှင်တော့ဟာဒါကစင်ကရေဝေဖန်ရေးသမားဖြစ်တယ်အလုံးလုံးနေတာမတွေ့ရဘူးစကားများနေတာပဲရှိတယ်ပေါ့နော်ဆိုစကားဟိုဝေဖန်ရေးသမားလုံနေတာပဲရှိတယ်ပေါ့အထမ်းမျိုးသူကစဉ်းစားမှာပေါ့နော်ဒီဖက်ဆင်ကနေပြီးတော့မြောက်ကိုကြည့်တဲ့ခါကျလို့ရှင်လေဟာဒီကောင်ကဖျံပရာအစီအစဉ်ကြောက် organize လုပ်ထားတာမျိုးမရှိဘူးဘာလုပ်ရမလဲဆိုတာကိုသူနားမလဲဘူးလုပ်ချင်တာရှောက်လုပ်နေတယ်လို့ပြောမှာပေါ့နော်တစ်ဖက်ကအဲ့လိုပဲဒီချင်းသေးကနေပြီးတော့လင်းပိုင်ကိုကြည့်မယ်ဆိုလို့ရှင်လေသူကဘယ်လိုပြောမလဲဆိုတော့ဟာဖျားဖျားဖျားလို့ပဲပြောနေတယ်ရလက်တွေဘာမှမထုတ်ဘူးအလကား resource တွေပြုံးတီးတယ်ပေါ့နော်ဒါမျိုးသူစဉ်းစားမှာပေါ့လင်းပိုင်နေချင်းသေးကိုပြန်ကြည့်တဲ့ခါကျလို့ရှင်လေဟာဒီကောင်ကကွာစာကြီးပေါ့လူတွေရဲ့ရင်ဘတ်တွေမှာရှိနေတဲ့ခံစားချက်တွေကိုမသိဘူးအသေးနှလုံးမရှိဘူးဆိုတာမျိုးသူကတွေးမှာပေါ့နော်ဒါမျိုးတွေရှိတယ်ပေါ့ဆိုတော့
အချင်းချင်းပြန်လည်ဆက်သွယ်မှုတွေရှိကြတဲ့အခါကျမှသူတို့လူတစ်ယောက်နဲ့တစ်ယောက်နဲ့ကြာမှာဒီလိုမျိုး personality တွေ clash ဖြစ်ကြတာတိုက်ခိုက်ကြတာပေါ့နော်ဆိုတော့ကိုကဒါမျိုးဖြစ်ရမှာကိုကြိုက်တယ်သူကဒီလိုဟာမျိုးကိုကြိုက်တယ်အဲ့လိုလူတစ်ယောက်ယောက်ကြာမှာမကြည်မနဲ့တွေဖြစ်ကြတယ်ကို့မှာလည်းတစ်ခါကျမကြည်မနဲ့ဖြစ်တာရှိတယ်ဘာမျိုးလဲဆိုတော့ကိုကဒီ personality မှာတနအနိုင်တရားမှာ80လောက်ကိုကရှိနေနိုင်ပြီမနိုင်20လောက်မှာနောက်တစ်ခုပြောင်းသွားတာမျိုးဖြစ်နိုင်တယ်ပြောချင်တာ personality shift ဖြစ်နိုင်တယ်သူ personality က mobile လို့ရရတာပေါ့နော်ဆိုတော့ primary personality ကအထားပေါ်တော့primary personality ကမြောက်ဆိုပါတော့ဆိုတော့ तू ကအမြဲတမ်းပြပြနေမဲ့ disorganized လုပ်နေမဲ့ तू ကလုံချင်တယ်ရှောက်လို့နေမဲ့ဒါပေမဲ့အချိန်တစ်ခုရောက်လာတဲ့ခါမှာ तू စနစ်တကျတွေးပြီးအလုပ်တစ်ခုကိုလုပ်လိုက်တဲ့ဆင်ဖြစ်သွားနိုင်တယ်ပြောလို့မရအောင်ဆိုတော့နိုင်တရားမှာနိုင်80လောက်က personality primary တစ်ခုရှိပါမယ်နိုင်20လောက်ကလူလာတဲ့ခါမှာနောက်ထပ် primary နောက်ထပ် secondary personality တစ်ခုကိုပြောင်းသွားနိုင်တယ်အဲ့လိုလူမျိုးတွေကလည်းပို့ပြီးတော့အောင်မြင်တတ်ကြတယ်ပေါ့ဆိုတော့လူတစ်ယောက်မှာ personality ကတစ်ခုဖြစ်တာမျိုးရှိနိုင်တယ်ဒါပေမဲ့ရှားတယ်နှစ်ခုဖြစ်တာပုံများတယ် personality 3ခုရှိတဲ့လူမရှိဘူးလားဆိုတော့ရှိတယ်ဒါပေမဲ့တော်တော်ကြီးကိုရှားတယ် personality 4ခုဖြစ်တဲ့လူကတော့မရှိစဉ်းစားကြည့်ပေါ့နော်စကားပြောခြင်းနဲ့ပြောလို့မပြောခြင်းရလက်လက်လူခြင်းနဲ့ရလက်ထက်ကိုလူတွေကိုလည်းချစ်စေခြင်းနဲ့အဲ့လိုမျိုးခေါင်းထဲမှာလွန်ဆွဲတာတွေဖြစ်လာပြီးဆိုတော့ तू စိတ်မမှန်တော့လို့ပြောလို့ရတယ်အဲ့တော့ personality 4ခုဖြစ်လာရင်တော့ဒါဆက်ရောခံနေခံမျိုးဖြစ်သွားပြီပေါ့အဲ့တော့ personality ကတစ်ခုဖြစ်နိုင်တယ်နှစ်ခုဖြစ်နိုင်တယ်3ခုဖြစ်နိုင်တယ်4ခုကတော့မဖြစ်နိုင်ဘူးအဲတစ်ခုဖြစ်တဲ့လူဆိုလို့ရှိရင်အရင်ရှာတယ်ဥပမာဒေါ်နယ်ထရမ့်လိုလူမျိုးတွေပေါ့နော်ဒီရလက်ကလည်းဘာမှမစင်စားဘူးလူတွေချစ်တာမချစ်တာကိုသူလုံးဝမတွေးဘူးအာနှစ်ခုဖြစ်နိုင်တဲ့လူတွေဒါကတော်တော်များပဲပေါ့ရှိနိုင်တယ်ပေါ့နော်3ခုလိုလူဖြစ်နိုင်တဲ့လူမျိုးဆိုလို့ရှိရင်တော့ဒါတော်တော်ကြီးကိုရှာသွားတယ်ပေါ့နော်ကိုတော်တော်များကျွန်တော်မေးကြည့်လိုက်တဲ့ခါရောက်ချင်း3ခုမရှိဘူးလား3ခုမဖြစ်နိုင်ဘူးလားအဲ့လိုလူဆုံးဖြတ်ချက်မပြတ်မသားတာမျိုးမဖြစ်နဲ့အဲ့လိုဆုံးဖြတ်ချက်မပြတ်သားဘူးဆိုလို့ရှိရင်သေးကြတယ်ချင်းသေးဖြစ်ဖို့ chance နေတယ်စဉ်းစားကြည့်ရအောင်ဆိုတော့ဆုံးဖြတ်ချက်ပြတ်သားတာတစ်ခုချဖို့လိုပါတယ်အာကိုရဲ့ personality ပါလဲဆိုတော့ကိုသိတဲ့ခါကြလို့ရှိရင်ကိုနဲ့သူများရဲ့ဆက်ဆံရေးမှာဘာတွေဖြစ်လဲဆိုတာကိုလည်းကိုကမှန်းလို့ရတာပေါ့နော်အဲ့တော့နမူနာကြည့်မယ်ဆိုရင်ကျွန်တော်လူတွေနဲ့လည်းမှတ်လို့ရတယ်ဥပမာချင်းလေးဆိုရင် Donald Trump လိုလူမျိုးတွေကိုပြောလို့ရတယ်မြောက်ဆိုလို့ရှိရင်ကျွန်တော်တို့ Oprah Winfrey မြန်မာနိုင်ငံမှာဆိုကျော်ထက်အောင်လိုမျိုးပေါ့နော်ဒီ TV presenter လိုပါလို့ဖြစ်တတ်တယ်အာလင်းပိုင်ဆိုလို့ရှိရင်တော့ Mother Teresa လိုလူမျိုးဆရာတော်ကြီးဒီလိုမျိုးဘာသာရေးသမားတွေဖြစ်တတ်တယ်အာစင်ဆိုလို့ရှိရင်တော့ဒါ Einstein လိုမျိုးသိမ်မြင်ရခြင်းတွေဖြစ်တတ်တယ်ဆိုတော့ထားပါတော့ကျွန်တော်တို့ Opera Winfrey လို့ကြော်ထက်အောင်လို့လည်း Einstein နဲ့တွေ့ရင်ဘယ်လိုမျိုးပြောကြမလဲသူတို့ချင်းချင်းဘယ်လိုကြည့်ကြမလဲတခါကြောက်ရှင်ကို့မှာမရှိတဲ့ဟာကိုသူ့မှာရှိနေမှလို့အရင်သဘောကျသွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အာ Mother Teresa နဲ့ထားပါတော့ Donald Trump နဲ့တွေ့ရင်ရောဘာပြောကြမလဲပေါ့ဆိုတော့ဒါမျိုးတွေကျွန်တော်စဉ်းစားဖို့ကောင်းတယ်ဆိုတော့ဒါဆိုလို့ရှင်လူပြောင်းတယောက်ချာမှာရှိတဲ့ personality တွေဘာလို့မတူကြလဲဘယ်လို clash ဖြစ်လဲဆိုတာကိုအာ sense တကူရမယ်လို့ပြောနေပါတယ်ဆိုတော့ကိုယ့်ရဲ့ personality ကိုကြည့်တဲ့အခါကျလို့ရှိရင်ကိုကဘာတွေကိုပိုသဘောကျတယ်ဆိုတာကြည့်လို့ရတယ်။ဥပမာရှေးရိုးစံထားတာကိုပိုပြီးသဘောကျတာဒါမှမဟုတ်ရှင်ကိုယ့်ရဲ့စံနာကိုဖော်ပြလို့ရတယ် freedom of expression ကိုပိုပြီးသဘောကျတာပေါ့နော်။အာတစ်ဖက်ကလည်းဘာပြောလို့ဆိုစကားပိုပြောများတာသဘောကျလားထိုင်တာသဘောကျလားပေါ့။ဆိုစိတ်ညစ်လာပြီဆိုလို့ရှိရင်ဘယ်ပစ္စည်းတွေယူပြီးထုတ်ပြီးဝါခြင်းလဲဆိုတာမျိုးရှိသလား။အာ result တွေကိုကျွန်တော်တို့အဓိကအရေးကြီးတာရလက်တွေထုတ်ဖို့အရေးကြီးတာဒါမှမဟုတ်ရှင်သူ့ရဲ့စိတ်ထဲမှာရှိတဲ့စေတနာမှန်မှုအတွက်အရေးကြီးတာဆိုတာဟာမျိုးပေါ့နော်အဲ့တော့အဲ့ခဏပြောတဲ့ DISC ထဲမှာစဉ်းစားပြီးတော့ကိုပဲ personality ထဲမှာအာဝင်ရောက်မှုရှိတယ်ဆိုတာကိုတွေးဖို့အတွက်ဖြစ်ပါတယ်အဲ့တော့ဒီ video pause လုပ်ပြီးတော့ပြန်စဉ်းစားပါအာကိုကဘယ် personal ဒီ system တခုမှကိုကရှိနေတယ် personal personality တခုကိုမှဘာရှိနေလဲဆိုတော့ကိုသိဖို့လိုပါတယ်အဲ့လိုသိတာကိုအတွက်အရင်ရေးကြည့်ရဲအဲ့တော့ကျွန်တော်နောက်ထပ် series တခုကတော့ဒီလိုသိပြီဆိုလို့ရှိရင် personal SWOT ကိုစပါမယ်နော် SWOT analysis ကိုကိုယ့်ရဲ့ personal level မှာဘယ်လိုလုပ်လို့လဲဆိုတာနဲ့ပတ်သက်ပြီးတော့အာကျွန်တော်နောက်ထပ် video တခုလုပ်သွားမှာဖြစ်ပါတယ်ဆိုတော့ဆက်လို့ချီရွှေပြီးအားလုံးကျေးဇူးများအိုက်တင်ပါတယ်